လူနှုတ်ကထွက်ပြီးလူအချင်းချင်းပြန်လည်ဆက်သွယ်နိုင်တဲ့အနက်အဓိပ္ပာယ်ရှိတဲ့အတန်ကိုစကားတန်လို့ခေါ်ပါတယ်။လူတို့စကားပြောဆိုရမှာစကားတန်တွေနဲ့ထုတ်ဖော်ပြောဆိုရတာဖြစ်ပြီးအဓိကကျတဲ့အခြေခံတန်တစ်မျိုးကတော့ဒီတန်နဲ့သရတန်ပဲဖြစ်ပါတယ်။အတန်အရေးသွေးရာရွဆိုချိန်မတ်တရားဝက်တနည်းပြောရရင်မျက်စိတမိတ်လက်ဖြစ်တိုးကာလာရဲ့တဝက်သားကြတဲ့ဒီတန်ဟာအတန်ပေါ်လင်ထင်ရှားမှုနေတာကြောင့်အတန်ပေါ်လင်ထင်ရှားမှုရှိတဲ့သရတန်တွေနဲ့တွဲဖက်ရွဆိုရတာကိုသိခဲ့ပြီးဖြစ်ပါတယ်။လူခန္ဓာကိုယ်မှာစကားတန်ကိုဖြစ်ပေါ်စေတဲ့အင်္ဂါစိတ်ပိုင်းတွေရှိပြီးပြည်တန်ကိုထုတ်ပေါ်ရွဆိုရမှာတော့အစုပ်ကထုတ်လိုက်တဲ့လေဟာအထက်ကိုတက်လာပြီးလေမျိုးမှာရှိတဲ့အတန်ကျုံနှစ်ချောင်းကိုဖြတ်ပြီးတော့ကရင်းနဲ့ရောက်တဲ့အခါစကားတန်မြင့်အင်္ဂါစိတ်ပိုင်းတွေရဲ့ဓာတ်စီမှုကိုခံရတာကြောင့်အတန်ပေါ်လင်ထင်ရှားမှုနေရတာဖြစ်ပါတယ်။ဒီလိုပြည်တန်တွေကိုထုတ်ဖော်ပြောဆိုရမှာစကားတန်မြင့်အင်္ဂါတွေကလေကိုဓာတ်စီပြတဲ့နေရာကိုပြည်တန်ဖြစ်ရနေရထန်လို့သတ်မှတ်ပါတယ်။နှကန်းသွားတရင်အာကောင်မှာအာကောင်ပြော့လေစီဆိုတဲ့9နေရာဟာပြည်တန်ဖြစ်တဲ့နေရာ9နေရာဖြစ်ပြီးဒီအမိတက်ခေါ်ဝေါ်ကြပါတယ်။နှကန်းနေရာကဖြစ်တဲ့ပါဖာပါမမှာဝါတို့ဟာနှကန်းပြည်တွေဖြစ်ပြီးတသားကတော့သွားပြီးဖြစ်ပါတယ်။တာထားတာနာနာလာလာစစဇာတို့ဟာတရင်ပြည်တွေဖြစ်ပြီးရှာကတော့တရင်အာကောင်ပြည်ဖြစ်ပါတယ်။ညာရာတို့ဟာအာကောင်မာပြီးဖြစ်ပြီးကခါကငါတို့ကတော့အာကောင်ပြောပြီးဟာကတော့လေစီပြီးတွေဖြစ်ပါတယ်ဘီးတန်တွေကိုရွတ်ဆိုတဲ့အခါမှာအာသရအတွဲဖက်ပါဝင်နေတာကြောင့်အတန်ပြည့်ရွတ်ဆိုလို့ရတာကိုလည်းသတိပြုသင့်ပါတယ်ရှင်ဆိုခဲ့တဲ့ဘီးတန်ဖြစ်တဲ့နေရာထန်တူရကိုစုထားတဲ့ဒီအစုကိုဝက်လို့ခေါ်တာကြောင့်ဝက်ကြီးကနေမှအထိဝက်ပြီး25လုံးရှိပြီးဝက်အစု5ခုရှိပါတယ်ကျန်တဲ့ဒီရှလုံးကိုတော့ခံမတူလို့အစုမဖွဲပဲတလုံးချင်းတီချရွတ်ဆိုရတာကြောင့်အဝက်ပြည်တွေလို့ခေါ်ပါတယ်။ဒီအစု၅ခုမှာတဝက်ကိုဖယ်ပြီးကျန်ဝက်၄ခုတွေကကခါကဆာဆာဇာတာထာတာပဖာပါဆိုတဲ့ဝက်တူပြည်တွေကိုသုံးတန်တွဲပြည်တွေအဖြစ်ထပ်မံခွဲခြားပြီးပထမပြည်နဲ့ဒုတိယပြည်တွေဟာပင်ကိုကမပြင်းတဲ့အတန်ရှိတဲ့အပြင်ရွတ်ဆိုတဲ့အခါအတန်ညင်းထွက်တာကြောင့်အာကောတာတန်ညင်းပြည်လို့ခေါ်ပြီးတတိယပြည်တွေကတော့ပင်ကိုကပြင်းတဲ့အတန်ရှိတဲ့အပြင်ရွတ်ဆိုရမှာလဲအတန်ပြင်းထွက်တာကြောင့်ဂောတာတန်ပြင်းပြည်လို့ခေါ်ပါတယ်မြန်မာစကားပြောဆိုရမှာမြန်မာစကားရဲ့သဘောတဘာဝကြောင့်တန်ညင်းပြည်တွေဖြစ်တဲ့ကာခဆဆဒါထာပဖာတို့ဟာတန်ပြင်းတွေဖြစ်တဲ့ဂါဇာဓာဘအဖြစ်ပြောင်းသွားတာကိုအတန်မှန်ဖတ်တလားဆိုတဲ့ဗီဒီယိုလေးမှာတည်တည်ချာချာရှင်းပြထားတာကြောင့်ကြည့်ရှုလေ့လာနိုင်ပါတယ်ရှင်